ခွဲထိုင်းနဲ့ပတ်သက်တဲ့အရာပေါ့နော်ဆရာဆိုတဲ့အရာနော်ပြားနဲ့တူးချင်းတူးဒီမုံနော်တူးချင်းပေါ့တူးဒီဆိုတော့ကိုယ့်ကိုမနဲ့မှာထားတယ်ချမ်းစာရေးတယ်ဖတ်တယ်ဒါပေမဲ့ခင်နဲ့မှု့လျော်ချင်းနှလုံးသားမပါဘူးပေါ့ဘလို့ချင်းတွေမျိုးတွေမှာဖြစ်တယ်လဲဆိုတော့ကျမ်းစာသင်တန်းတွေကြောင့်ဖြစ်မနေလို့ရတဲ့အခြေအနေတစ်ခုခုတရားရောကဥဆောင်ပေးလို့ပေါ့နော်မဖြစ်မနေထားပြီးကျမ်းစာဖတ်ရတယ်ဘာရေးရင်ကောင်းမလဲရေးမဲ့နီးလန်းနေတော့သိတယ်ဘလို့ရေးရမလဲဆိုတော့သိတယ်ဒါပေမဲ့သူ့ရဲ့အတွင်းဝိညာဉ်ထဲမှာဘုရားသခင်နဲ့မှု့လျော်ချင်းရှိဘူးပေါ့နော်ကိုယ်ကွယ်ခြင်းလို့ပြောတဲ့အခါမှာဘုရားသခင်မပါတဲ့လှုပ်ဆောင်မှုအားလုံးကဘယ်တော့မှကိုယ်ကွယ်ခြင်းဖြစ်လာမှာမဟုတ်ဘူးပေါ့နော်အဲ့တော့သူကကိုယ်ကွယ်ခြင်းဖြစ်မနေနိုင်ဘူးနောက်တော့ဘုရားသခင်ရဲ့စကားပြောခြင်းတုတိခြင်းတွေမခံစားလာရတဲ့အခါမှာကြာလိုက်သူဘာဖြစ်လာနိုင်လဲညှင်းငွေလာတယ်ညှင်းငွေတဲ့အခါမှာသူကတမိုးမထားမှုတွေဖြစ်လာမယ်အမြဲတမ်းလုံနိုင်တာတွေမဖြစ်လာနိုင်တော့ရှိလာနိုင်တယ်ဘုရားသခင်ရဲ့စကားပြောခြင်းဘုရားသခင်ရဲ့တုတိခြင်းကိုကျွန်တော်တို့တက်တာထဲမှာယုံကြည်သူတိုင်းမှာအသက်တာမှာအမြဲတမ်းလိုအပ်တယ်နော်ဘာလို့ကျွန်တော်မှလူရဲ့စိတ်အားဖြင့်ဆက်ဆံတဲ့အရာရှိရလေကိုမိသားစုကိုရဲ့ဇနီးမယားကိုရဲ့သားသမီးတငယ်ချင်းတွေမှာဆက်ဆံတဲ့အခါမှာသူတို့ဘက်ကနေအစီအပြေတဲ့ကိုမနစ်သက်တဲ့ကိုမလက်မခံနိုင်တဲ့တုတ်ပြန်မှုတွေကြုံလာတဲ့အခါကျရင်ကျွန်တော်ပြန်ပြီးတော့မှမကြိုက်တော့မကြိုက်တဲ့ပုံစံမျိုးနဲ့မကောင်းတဲ့ပုံစံမျိုးနဲ့ပြန်တုတ်ပြန်မယ်ဆိုကျွန်တော်ရဲ့ဘဝမှာအများကြီးခက်ခဲဆုံးရှုံးမှုတွေကြုံတွေ့ရနိုင်တယ်ဆိုတော့ဒီနေရာမှာဘုရားခင်ဘယ်လိုအသက်ရှင်စေခြင်းလဲဆိုတဲ့အရာတွေနောက်တော့ဘုရားခင်ဘာလုပ်စေခြင်းလဲဆိုတဲ့အရာတွေကိုကျွန်တော်နေ့ရက်တိုင်းမှာဘုရားစကားပြောခြင်းခံစားရဖို့အတွက်ကျမ်းစာဖတ်ဖို့လိုတယ်ဘုရားနဲ့တူးချင်းချိန်ယူဖို့လိုအပ်တယ်ဆိုတော့ကျွန်တော်နားလည်ခဲ့ကြရပြီဖြစ်တယ်အဲ့တော့ဘုရားခင်နဲ့တူးချင်းဝိပုကိုယ်ကွယ်ခြင်းတက်တာဟာအာဗြဟံရဲ့တက်တာမှာဆိုရောက်တဲ့နေရာတွေမှာသူကဘာလို့လဲရစ်ပလင်တည်တယ်အသင်းတော်အဖြစ်မဟုတ်အဖွဲ့အစည်းတွေအဖြစ်မဟုတ်သူကိုယ်တိုင်သူ့သဘောစံသားလျောက်ဘုရားကဘာလို့လဲကိုယ်ကွယ်တယ်ဥထိတ်ထားတယ်ဆိုတွေ့ရအဲ့တော့ကျွန်တော်ဘဝတက်တာမှာလဲခွဲထိုင်ဘုရားနဲ့တူးချင်းချိန်ချင်းဆိုကိုယ်တိုင်ဘုရားရစ်ပလင်တည်ခြင်းပဲဖြစ်တယ်အသင်းတော်တစ်ခုရဲ့အစီအစဉ်ကြောင့်တွားယူပါဝင်တာတော်များကကိုးကွယ်ခြင်းအားလုံးသဘောတူတဲ့ကိုးကွယ်ခြင်းနဲ့မှာတော့တွားပါဝင်ကြယုံကြည်သူတယောက်အနေနဲ့ဒါပေမဲ့ကိုယ်တိုင်ဖျားကိုစာငတ်သောစိတ်နဲ့တဲ့လားကိုယ်တိုင်ကိုးကွယ်ခြင်းသောစိတ်နှလုံးနဲ့ကိုယ်တိုင်ကိုးကွယ်ခြင်းတတ်တာလဲကိုယ်တိုင်ရစ်ပလင်တည်ခြင်းလို့လည်းဆရာအနေနဲ့ပြောချင်တယ်ပေါ့နော်အဲ့ဒါမျိုးလိုအပ်တယ်အဲ့တော့ကျမ်းစာကိုဖတ်ပြီးလေ့လာနေတယ်ကျမ်းစာမှာဘာတွေပါတယ်လေ့လာနေတဲ့အချိန်တွေရှိတတ်တယ်ကျမ်းစာအကြောင်းကိုသိချင်လို့လေ့လာခြင်းဒါလည်းမမားပါဘူးဒါပေမဲ့အဲ့ဒါထပ်ပိုးပြီးနဲ့နေတဲ့ကျွန်တော်ရဲ့ကျမ်းစာဖတ်ခြင်းကအခြားသောတပါးမျိုးသားတွေမသိနိုင်တဲ့အရာရှိတယ်ကိုးကွယ်ခြင်းကဲ့သို့ကျမ်းစာဖတ်ခြင်းနော်ဘာလဲကိုးကွယ်ခြင်းကဲ့သို့ဟုတ်တယ်ကိုးကွယ်ခြင်းကဲ့သို့ကျမ်းစာဖတ်ခြင်းအဲ့ဒါတပါးမျိုးသားတွေနားမလည်နိုင်ဘုရားသခင်နဲ့ဖတ်တဲ့ကမှာဒီကျမ်းစာဖတ်နေတဲ့ကိုးကွယ်ခြင်းဘုရားကဘာပြောလဲဘုရားရဲ့စကားစစ်တမန်တရားစစ်ကဲ့သို့ခံယူပြီးတော့မှနှလုံးသွင်းတာအဲ့နှလုံးသားနဲ့စဖတ်တာမှန်လားမှားလားကောင်းလားဟုတ်ပါမလားအဲ့လိုစိတ်မပါအောင်အဲ့ဒီဟာကျွန်တော်တက်တာမှာဘာလို့လဲရှိအဲ့တော့ဘလို့ပုံစံမျိုးနဲ့ကျန်တာဖတ်ခြင်းလဲဆိုတော့ကိုးကွယ်ခြင်းပြောကြဘာစိတ်နဲ့ဖတ်ခြင်းလဲကိုးကွယ်ခြင်းကဲ့သို့ကျန်တာဖတ်ခြင်းနှလုံးသားကျွန်တော်တက်တာထဲမှာယုံကြည်သူတွေထဲမှာရှိတယ်နော်ဒါရှင်းပြဖို့လို့အင်မတန်မှပဲခက်ခဲတဲ့အရာတစ်ခုဖြစ်တယ်နော်ခက်ခဲတဲ့အရာတစ်ခုဖြစ်တယ်အဲ့တော့ဝိညာဉ်ရေးကကျွန်တော်တို့အတွက်အင်အားပဲဝိညာဉ်ရေးကကျွန်တော်တို့အတွက်ခွန်အားလောကမှာအသက်ရှင်တဲ့ကမှာဝိညာဉ်ရေးကမလိုဘူးဝိညာဉ်ရေးကမပါစရာမလိုဘူးဝိညာဉ်ရေးကစိတ်ထားမရှိစရာမလိုဘူးဆိုပြီးတော့မှအဲ့ဒီလိုမခွဲရဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုလောကမှာအသက်ရှင်တဲ့ကမှာဝိညာဉ်ရေးရနဲ့အသက်ရှင်ဖို့ဘုရားခင်ခေါ်လာတာဝိညာဉ်ရေးရနဲ့ဇာတိကဘာလို့နေမှာပဲလဲခွဲနေမှာပဲဒါပေမဲ့ဆရာမခွဲနဲ့လို့ပြောတဲ့နေရာပဲနေရာလဲဆိုတော့ဝိညာဉ်ရေးရကတက်ဇာတိရကတက်ဆိုပြီးမှအသက်ရှင်တဲ့နေရာမှာလူတွေနဲ့အသက်ရှင်တဲ့ခါမှာဒီနေရာတော့ဝိညာဉ်ရနဲ့အသက်ရှင်မယ်ဒီနေရာမှာတော့ဇာတိနဲ့ပဲအသက်ရှင်မှာရမယ်ဆိုပြီးတော့မှမခွဲပါနဲ့လို့ပြောချင်တာဝိညာဉ်ရနဲ့ဇာတိရဝိညာဉ်လက္ခဏာနဲ့ဇာတိလက္ခဏာဝိညာဉ်သဘောနဲ့ဇာတိသဘောကွဲပြားရှိတယ်ဒါပေမဲ့ဝိညာဉ်ရေးရစိတ်သဘောထားဟာအချို့နေရာတွေမှာပဲအသက်ရှင်ဖို့မဟုတ်အချိန်တိုင်းမှာဝန်ခံပြီးအိပ်ပုံစံနဲ့အသက်ရှင်နေဖို့ဖြစ်တယ်။နောက်တော့ကြောင်းတက်နေလဲဘာစိတ်ထားရှိဖို့လို့လဲ။ဝိညာဉ်ရေးရစိတ်ထားရှိဖို့လို့အလုံးလုံးနေလဲသူများနဲ့ဈေးဝယ်နေလဲဖះမသိတဲ့သူနဲ့ဆက်ဆံနေလဲဟုတ်တယ်ဝိညာဉ်ရေးရစိတ်ထားတာဘာပြောလဲဖះသခင်ထံကရတဲ့စိတ်သဘောကိုပြောတာဒီနေ့ဝิญဉ်ရမလာမလုံးနဲ့မရဘူးကြားဘူးလားဒါတကယ်တော့မဟုတ်ဘူးနော်အရာရာတိုင်းမှာဖခင်ရဲ့သဘောနဲ့အသက်ရှင်လို့ဝิญဉ်ရဆိုကျွန်တော်ရဲ့အသက်တာမှာအမြဲတမ်းရှိနေရမယ်အသက်ရှင်ခြင်းပဲဖခင်เจ้าမှာပဲခရိယန်ဒီနဲ့ပဲရှင်ရမယ်အရာမဟုတ်